بسم الله الرحمن الرحيم. الحمد لله رب العالمين، والصلاة والسلام على رسول الله وعلى آله وصحبه أجمعين. اللهم لا علم لنا إلا ما علمتنا، وعلمنا ما جهلنا، وعلمنا ما ينفعنا، وارزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين. اللهم آمين يا رب العالمين. شكرا لزادمي بامي نيكو مرمى مياني ينغي نمان مياكمي. السلام عليكم ورحمة الله وبركاته. الحمد لله رب العالمين. تيجي ميمي رمورا အလ္လာဟူရှိမိတ်မဟာကုဏာတော်ဖြင့်ကျွန်တော်တို့တဖန်ပြန်လည်ပြီးတော့ဆုံးတွေ့ခွင့်ရကြပြန်ပြီးအလ်ဟမ်ဒူလ illah ဒီနေ့ကျွန်တော်တို့လေ့လာမယ်ပညာရပ်ကတော့အီလ်မူတဂျဝီဒ်တဂျဝီပညာရပ်ပဲဖြစ်ပါတယ်ကျွန်တော်တို့အသုံးပြုနေတဲ့သင်ယူညွှန်းနှမ်းကတော့အတဂျဝီဒူလ်မူဆော့ဝါရူလို့နာမည်ခေါ်တွင်တဲ့တောက်တာအိမ်မှာရူရှိဒီဆိုဝိုက်ဆိုတဲ့ပုဂ္ဂိုလ်ဧတာပြုစုတဲ့ဂျန်ဒုတိယတွဲပေါ့နော်ပထမတွဲကိုကျွန်တော်အလ်ဟမ်ဒူလิลလာဟ်အလ္လာဟ်ရှ်မေမဟာကုဏာတော်ဖြင့်အသေးစိတ်ပြီးဆုံးအောင်ကျွန်တော်လေ့လာသင်ယူဝင်မြခဲ့ပြီအဲ့တော့ဒီနေ့ကျွန်တော်တို့ဒုတိယတွဲဒုတိယတွဲကျွန်တော်တို့အလ်မတ်အလ်မူဒူဒ်ပေါ့နော်မတ်ဒီကရေအပတ်မှာကျွန်တော်တို့စခဲ့တဲ့မတ်အကြောင်းပေါ့နော်မတ်ဆိုတာပါလေဘီအခရာများကိုဆွဲဖက်ခြင်းအတန်ပုံမှန်ထဲပေါ့ပုံမှန်ဆိုတာကအနည်းဆုံးဟာရကာနှစ်ခုအလ်မတ်တောဘီရီအနည်းဆုံးနှစ်ခုကနေဟာရကာနှစ်ခုဆိုတာကဘာကဟာရကတခုလို့ခေါ်တယ်ဘာဒါဟာရကနှစ်ခုအဲ့ဒီဟာရကနှစ်ခုရဲ့ရှေနှုန်းအတိုင်းဘာနဲ့ညီမျှတဲ့အတွက်ဟာရကနှစ်ခုလို့ဒီတဂျူဝီဒ်ပညာရေးမှာအဲ့ဒါလို့ခေါ်ဆိုကြတယ်အဲ့တော့ဘီကိုဆွဲဖတ်ခြင်းကိုအလ်မတ်လို့ခေါ်တယ်တမဟုအလ်မူဒူဒ်မတ်ကတခုကင်အလ်မူဒူဒ်ကအများကင်မတ်များဆွဲဖားရမယ်ဘီများပေါ့နော်ကောင်းပြီကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာမှာကျွန်တော်တို့မတ်ကတွေ့ရမျိုးစားဒီ6မျိုးရှိပါတယ်ကုရ်အန်ကျမ်းတော်များထဲမှာမတ်ဒီ6မျိုးရှိတယ်ဆိုပြီးတော့ကျွန်တော်လေ့လာခဲ့တယ်ရောဒီနေ့ကျွန်တော်တို့မတ်6မျိုးထဲနေပြီးတော့ကျွန်တော်တို့အလ်မဒ်အလ်အဆလီမူရင်းဆွဲရတယ်ဘီနော်အဲ့ဒီအလ်မဒ်အလ်အဆလီကိုအလ်မဒ်တဘီအီရေခေါ်တယ်အလ်မဒ်တဘီအီဆိုတာကတဘာဝဆွဲရတယ်ဘီပေါ့နံပါတ်1မျိုးစားဒီနေ့ကျွန်တော်လေ့လာမယ်နံပါတ်2ကမဒ်ဒူဘဒလင်မဒ်ဒူဘဒလ်နော်မဒ်ဒူဘဒလင်အော်တိုမိုမဒ်ဒူဘဒလ်မဒူလ်ဘဒလီကိုလေ့လာမယ်မဒ်ဘဒ်ဆိုပါတိပဲလေเนาะနိုင်ကျွန်တော်တို့အိပဲနဲ့ဥပမာနဲ့တကွလွယ်လွယ်လေးပါနံပါတ်3ကမဒ်ဒူအီဝဒီမဒ်ဒူလ်အီဝဒ်မဒ်ဒူအီဝဒ်ဒီ3ခုကျွန်တော်လေ့လာမယ်เนาะဟောဒီနေ့ကျွန်တော်လေ့လာမှာကမဒ်ဒူတဘီရီညာဖက်ကနေပေါ့နော်ဒီဇီယာကိုမြင်နေရတဲ့ဇီယာကွက်ကညာဖက်ကနေစကြည့်မယ်ဆိုလို့ရှင်အမတ်တော်ဘီရီတဘာဝဖြစ်တော်မှတမုံမတ်အဆလီဒူဒူပဲနော်မတ်တော်ဘီရီမတ်အဆလီဒူဒူပဲမူရင်းဆွဲရတဲ့ဘီတမဟုတ်တဘာဝအရာဆွဲရတဲ့ဘီအနံပါတ်1မျိုးစားတော့ဒီကျွန်တော်လေ့လာမယ်နံပါတ်2မတ်ဘဒလ်လို့ခေါ်တယ်အလ်ဘဒလ်ပေါ့နော်အော်လေ့လာမယ်အိဝတ်မတ်တူအိဝတ်နော်အလ်အိဝတ်ကိုကျွန်တော်ဒီ3ခုလေ့လာမယ်ဒီနော်
ဟုတ်ပြီဥစွာပထမကျွန်တော်တို့အလ်မတ်တူတော်ဘီအီကိုကြည့်ရအောင်အလ်မတ်တူတော်ဘီအီဆိုတာဘာလဲအလ်မတ်ဒူရဲ့ဒီဘေကဆွဲဖတ်တာဆွဲဖတ်ခြင်းဟုတ်ပြီနော်အတ်တဘီအီဆိုတာတဘာဝအတ်တဘီအီဆိုတာတဘာဝဖြစ်တော်မှတ်အဲ့တော့ခုနပြောလို့ပဲအလ်မတ်တူတော်ဘီအီယူလေလေခေါ်တယ်လို့အလ်မတ်ဒူလ်အစလီယူနော်အစလီအလ်အစလီယူဆိုတာမူရင်းမူရင်းဖြစ်တော်မှတ်လို့လည်းခေါ်တယ်တဘာဝမှတ်ဆွဲရတဲ့ဘီပေါ့နော်တဏ္ဍပတိမူစွာအဲ့ဒီအလ်မတ်တုတ်တော်ဘီရီကပါလေတဘာဝဆွဲရတဲ့မှတ်ဆိုတော့ဘာဘလူးအခြေအနေမျိုးခေါ်ဆိုတယ်လေတော့မဟုတ်အလ်မတ်တုလ်အစလီမူရင်းဖြစ်တဲ့မှတ်ဆွဲရမယ်ဆိုတာကဘာဘလူးအခြေအနေမျိုးပြောတယ်လေဆိုလို့ရှိရင်အလ်မတ်တုအတ်တော်ဘီရီဆိုတာကအဲ့ဒီဆွဲရမဘီရဲ့နောက်မှာဟမ်ဇာဟမ်ဇာမရှိဘူးဆိုလို့ရှင်အဲ့ဒါအလ်မတ်တူတော်ဘီပဲဟုတ်ပြီနော်မတ်တူတော်ဘီဆိုတာဘာလဲအခေယာတခုရဲ့မန်နိုင်လေးဖြစ်တယ်လို့အဲ့ဒီမတ်ရဲ့ဆွဲရမရဲ့မတ်ရဲ့အနောက်မှာဟမ်ဇာမရှိဘူးဟမ်ဇာမရှိဘူးတော့မဟုတ်စကွန်းရှိတဲ့အခေအားလည်းမရှိဘူးဆိုလို့ရှိရင်အမတ်တော့အစလီပဲဒါဥပမာကျွန်တော်ကြည့်လို့ရှိရင်သဘောပေါက်တယ်ဥပမာကောကောရဲ့အနောက်မှာဟမ်ဇာလည်းမရှိဘူးစကွန်းရှိတဲ့အခေအားလည်းမရှိဘူးကောကောအဲ့ဒါလိုပဲလူပေါ်လူနော်အဲ့တော့ကိုဒီမတ်အစလီဖြစ်တယ်တော့မတ်တော်ဘီအီလို့လည်းခေါ်တယ်ဒါအာရဘီလို့ခေါ်ပေါ့မြန်မာလိုပါရပြန်မယ်ဆိုလို့ရှင်မူရင်းမတ်တော့မဟုတ်တဘာဝမတ်ပေါ့နော်အဲ့တော့ကောဟာရကနှစ်ခုဆွဲရတယ်သူ့ရဲ့ရှေနှုန်းပေါ့နော်ကောဆိုရင်ဟာရကနှစ်ခုဆိုတာကကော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 ဟာရကနှစ်ခုအဲ့ဒီရှေနှုန်းကိုကောကောအဲ့ဒါဟာရကန်နခုအဲ့လောက်ပဲအဲ့ဒီတည်းပို့ပို့ဟုတ်ပြီနော်ကောလူလူလူလဲလူထုံးလဲကောင်းမယ်လူလူနှစ်ခေါက်ဟာရကန်နခုလူလူဟာရကန်နခုရဲ့ရှင်နှုံးလူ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 ဟုတ်ပြီနော်ယာမူစာယာလဲထုံးလဲကောင်းမယ်ယာယာယာဟာရကတ်တခုယာဟာရကန်နခုဆိုယာယာยาเนาะมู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 สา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 พอบีเนาะอะฮารากันนคุโลพอดิเออดิมัตตบิริกานะข้าวซวยยาเรนะข้าวสรก็ฮารากันนคุซวยยาเรฮารากะนคุซวยยาเรฮารากะนคุสรบากูပြောดาเลยฮารากะนคุสรกะဖတ်ဟာတမဟုကစရာတမဟုဒမ္မာဘောနော်ရှိတယ်အခေယနှစ်ခုဆက်နေတဲ့အခေယနှစ်ခုနဲ့ညီမျှတယ်ခုနကကျွန်တော်ပြောသွားလို့ပေါ့ကောဆိုလို့ရှိရင်ကောကောကောနော်အခုကျွန်တော်မြင်နေရတဲ့ဥပမာကောလူယာမူဆာအတူတူပဲကောနှစ်ဟာရကနှစ်ခုလူဟာရကနှစ်ခုยาฮารากานะกุมูฮารากานะกุซาฮารากานะกุโอเคเนาะอ่ามูยิมัดเบดาเบลวยๆนี้เออเราจํานวนมัดทามากะอะลีฟกะอเมเรนฟัตฮาเนี่ยด้วยมั้ยอะลีฟเนี่ยชื่อกะไอ้เคียบมาฟัตฮาชื่ออ่ะมั้ยឧបมากอกอยาเนี่ยชื่อมากัสราชื่ออ่ะมั้ยยาเยရှိမှာရှိတဲ့အခေယရဲ့အောက်မှာကဆဝရှိရမယ်ဥပမာဖီဖီဖီနော်ဒီတော့ဝေါဝေါရဲ့အရှိရာအခေယပေါ်မှာဘောမရှိရမယ်ဥပမာလူလူဒါမတ်အစလီပဲမူရင်းမတ်နှစ်ခေါက်ဆွဲရမယ်ဟာရကနှစ်ခုဆွဲရမယ်ဒါပဲနှစ်ခုထဲမပူရဘူးနှစ်ခုထဲလည်းမလျော့ရဘူးဥပမာကောကော
Ko ini dia mabu aku. Kolu. Lalu sepura ini sama kau me. Abi no, dulu lebih no. Ro, dah. Pertama zo, mat amusa, soya me bi, mat asli. Dudia ga, mat dul badali, mat badal kau no. Ro, mat badal sura bari bela, mat sura ga jenut ibi dah, mat sura ga soya cing. Al badali sura ga piang lela. Exchange lau la, piang la, piang lela. Apa itu piang le? Apa itu piang le? Arab dia solution. Arab dia. Ekia naku. Sondui le. Pertama ekia apa malah sukun si le. Turia ekia apa malah sukun si le, boh no. Edro solution. Di ekia naku ga hamzah pi nama. Hello, mat badal soalale. Ekhaya naku, edi ekhaya le Hamza be no, Hamza luai luai cha ekhaya ma pabu, arabi ekhaya nasene, shilla undo mu nasene kulum no, nasene shi biole mana, nasene ku biole mana, tero ekhaya nasene shilla unhe ma Hamza na betta sahne di madul badal ga, obi no, tero edi Hamza ga naku sombri me, Hamza be no, Hamza naku sombri me, pertama حمزادی متحرک پی میں پتھما حمزادی متحرک پی میں دوریا حمزادی سکون پی میں پتھما حمزادی متحرک متحرک سورا کا حمزائی بو ما فتحہ شینشی میں تو مو حمزائی او ما کسرا شینشی میں تو مو حمزائی بو ما دمہ شینشی میں آ ای او بو نو ایدی آئے ناو ما ناو حمزاد کچھ شیر ہے ایدی دوریا حمزاد سکون Ero di mat badalga tuha mat tobi i amusa tega pshede tuki me dua hamzane be tasayne. Hamzane be tasayne. No era jam lu di mat dul badalga tuye pwe zibo nga hamzane tasayne biro pwe zibo nga di tacha e kya nebo no nene li kware dwe jam tubu mat badalu kore. Bakiru le solution tuha piang le yare. Bago piang le de jano shimbya me. Nah dua mat tabii amusa pilih dua mat al matu tabiiyu lube harakah naku suayam. Abi no, erkam iku jono mat badal ku, dekau insya Allah me mat badal. Jono rosami nane ane caw, no tu dia dua nane ane caw kena doa me no. Tapi lu badal piang wadle jenuh ciang, no? Kami. Ero, Hamzah naku sondui reka ma, no? Hamzah naku bapak itu le sondui me asyine nau bo, no? Pertama Hamzah ye bo ma fatahah si me, tu mau tu ye aw ma kasrah si me, tu mau tu ye bo ma dhamma si me. Pertama Hamzah. Dudia Hamzah garo sukun si me. Adlu ucine miu solution. Arab lu miu dia dudia Hamzah gu, no. Pertama ye, pertama Hamzah masih de haraka a fathah do lagang, kasra i do lagang, dhamma u do lagang. Eri a i u ne kaini de mat gu, mat api gu, piang bilai de, piang bilai de luai gu anglu. Tero Arab dia juga pula kama, umma Adama, Adama, A muinga, A, okay no, Adama, jenar paji meno, Adama ne, Adama, beha bulu edle, paji ba, Adama ne, Adama, beha bulu edle. Adam abu biru, dan tu yang lalu guru. Abang no, kalau Arab lumiu lihat tu ye pada zaga maguga di luar guru, pegu abu biru yang ni di yang jare tu ye, no, no Quran jangan omnya kalle dia abu tibu dale. Kalau muinga Adam ay muinga Adam, Adam.
အဲ့တော့ပထမဟမ်ဇာရဲ့ပုံမှာပါရှိတယ်လေဖတ်တဟာရှိတယ်ဖတ်တဟာနဲ့ကိုက်ညီတဲ့နော်မတ်ဆွဲရမယ်မတ်အက္ခရာကဘယ်ရဘီကဘယ်ရလဲအလီဖ်ဆိုတော့ပထမဟမ်ဇာရဲ့ပုံမှာဖတ်တဟာရှိတဲ့အတွက်ဒုတိယဟမ်ဇာကိုအလီဖ်ပြောင်းလိုက်တယ်ဒုတိယဟမ်ဇာကိုဘာဖြစ်ပြောင်းလိုက်တယ်လဲအလီဖ်ဘာဖြစ်လို့အလီဖ်ပြောင်းတာလဲပထမဟမ်ဇာရဲ့အပေါ်မှာဖတ်တဟာရှိလို့ဖတ်တဟာနဲ့အလီဖ်ကအမြဲတမ်းတွဲတယ်ပြီးခဲ့တဲ့ကတင်ကားစာမှာကျွန်တော်ပြောခဲ့တယ်လို့မွေးလာကြတဲ့ဟိုယင်ချင်းဆက်အမွာဘူးဖတ်တဟာနဲ့အလီဖ်ဆိုတာကအဲဒါကြောင့်မို့ဒုတိယဟမ်ဇာကိုအလီဖ်ပြောင်းတော့အာဒမ်မဟုတ်ပြီနော်အဲဒါကြောင့်မို့အာဒီမတ်ဘတ်တလို့ခေါ်တယ်ဘယ်နှခေါက်ဆွဲရမလဲဟာရကနှစ်ခုအအအအအအာဒမ်မဟုတ်ပြီနော်ကောင်းပြီဒုတိယဝေါကိုပြောင်းတဲ့နော်ဝါကိုပြောင်းတဲ့ဥပမာခုနလိုပဲဟမ်ဇာနှစ်ခုစုံတွဲမယ်ပထမဟမ်ဇာရဲ့အပေါ်မှာပေါမရှိမယ်ဒုတိယဟမ်ဇာပေါ်မှာစုကွင်းရှိမယ်အဲ့တော့ဥဥဥပမာမှာကြည့်လိုက်ပါဥတူမူရင်းကဥတူဖတ်ကြည့်မယ်ဥတူနည်းနည်းမခက်နေဘူးလားခက်နေတယ်ဥတူအတန်ထွက်ရနည်းနည်းခက်နေတယ်အဲ့တော့ဒုတိယဟမ်ဇာစုကွင်းရှိတဲ့ဒုတိယဟမ်ဇာကိုဝါကိုပြောင်းတယ်ဘာဖြစ်လို့ဝါကိုပြောင်းတာလဲအရှိကဟမ်ဇာပထမဟမ်ဇာရဲ့ပုံမှာသွမ်မရှိလို့သွမ်မဒီဝါောင်းနဲ့အမြဲတမ်းယဉ်ချင်းဆက်မွာဘူးလို့ကျွန်တော်မှတ်မိရလွယ်အောင်လို့ပြောခဲ့တယ်အဲ့တော့ဦးတူဦးတူပြောကြည့်ဦးတူဦးတူမလွယ်ဘူးလားကိုဦးတွေ့မွေးကဦးဦးတူဦးတူဦးနဲ့ဦးပဲဘူးလွယ်လေဥကဘူးလေအဲ့တော့ဒုတိယဟမ်ဇာစုကွန်းရှိတဲ့ဒုတိယဟမ်ဇာကိုဝါကိုပြောင်းလဲတဲ့အတွဲနော်အဲ့ဒါမတ်ဘဒလို့ခေါ်တယ်ပြောင်းလဲတာပြောင်းလဲတဲ့မတ်ပြောင်းလဲပြီးဆွဲရတဲ့ဘီလို့အမှန်မြန်မာလို့ပြန်မယ်ဆိုလို့ရှိရင်ဟုတ်ပြီနော်အဲ့တော့အီနော်ဒုတိယဟမ်ဇာကိုယာပြောင်းတဲ့ဥပမာအီမန်နန်အီအီအီရဲ့မူရင်းကအီအီอีมานันอีมานันพัดจิเมอีมานันอีอีนั่นน่ะแค่ไม่ได้ปูล่ะเอ้ออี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 น่ะอีเบาะปูเลยอีก็ปูเลยเนาะแล้วจําดูอาหรับดูမျိုးเนี่ยฮัมซะน่ะคู่ส่งด้วยมั้ยดุริยะฮัมซะก็สุกุ้งขึ้นมั้ยปฐมฮัมซะเนี่ยအောက်မှာကဆရာရှိမယ်ဆိုလို့ရှိရင်ဒုတိယဟမ်ဇာကိုစုကွန်းရှိတဲ့ဟမ်ဇာကိုယာပြောင်းတယ်။ဘာဖြစ်လို့ယာကိုပြောင်းလိုက်တာလဲ။အဲယာနဲ့အမြဲတမ်းတွဲတဲ့ယဉ်ချင်းဆက်ဥမာမှုကကဆရာဖြစ်တယ်နော်။သူ့ရဲ့ရှေ့ကဟမ်ဇာရဲ့အောက်မှာကဆရာရှိလို့အီနော်ဒုတိယဟမ်ဇာကိုယာပြောင်းလိုက်ရချင်းဖြစ်တယ်။ဒါမတ်ဘဒလ်ပဲ။အဲ့တော့မတ်ဘဒလ်ကဟမ်ဇာနဲ့ပဲတက်ဆိုင်တယ်။မတ်ဘဒလ်ကမတ်ဒူလ်ဘဒလီတို့မို့မတ်ဘဒလ်ကဟမ်ဇာနဲ့ပဲတဆိုင်နေเนาะအာအီအူဘာဒီတုံးခုပေါ့เนาะဟောမီเนาะဒါကိုကျွန်တော်တို့မတ်ဘတ်တလို့ခေါ်တယ်ဟုတ်ပြီလားဩဒီမှာဒီမှာစာစီစာရိုက်တခုမားနေတယ်เนาะပြောင်းလဲတော့မတ်လို့ဖြစ်ရမှာเนาะဒီမှာကောင်းစင်မှာပြောင်းလဲတော့မတ်ဖြစ်ရမယ်ပြောင်းခဲဖြစ်နေတယ်တော့စာအုပ်ရှိတယ်မနမာတို့ညီငယ်ညီမာတို့ဒါလေးကိုပြင်ပေးမယ်နော်ပြောင်းလဲတော့ပြန်မလားပြောင်းလဲတော့မတ်ပြန်နော်ဟုတ်ပြီနော်ဒါဆိုရင်မတ်ဘဇယ်ပြောင်းလဲတော့မတ်ကိုကြည့်ပြီနော်အာအီအူနဲ့ပဲတက်ဆိုင်တယ်နော်ဟမ်ဇာနှစ်ခုစုံတွဲတဲ့အခါမှာပထမဟမ်ဇာဖတ်တာဟရှိသူရဲ့ပုံမှာဖတ်တာရှင်းရှင်းမယ်အောက်မှာကဆရာရှင်းရှင်းမယ်အပေါ်မှာပမာရှင်းရှင်းမယ်ဒုတိယဟမ်ဇာကစုကွန်းအာအီအူအဲ့ဒီလိုခြေနေမျိုးမှာအာအာကိုအာဒုတိယဟမ်ဇာကိုအလီပြောင်းမယ်အီကိုဒုတိယဟမ်ဇာကိုအီရာပြောင်းမယ်ဥဥဒုတိယဟမ်ဇာကိုဝါကိုပြောင်းမယ်ဥဟုတ်ပြီနော်ဒါကိုမတ်ဘတ်တယ်လို့ခေါ်တယ်ဒါဒုတိယမျိုးစားမတ်ဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒီနေ့ကျွန်တော်တွေသင်ခန်းစာတတိယအမှတ်နောက်ဆုံးဒီနေ့အတွက်ပေါ့နော်အဲတတိယအမှတ်မျိုးစားကမတ်ဒူလ်အီဝါဒီလို့ခေါ်တဲ့မတ်အီဝါဒီခု
ခုနကမတ်ဘတ်ဒ်ဆိုပြောင်းတာနော်ဒီအေဝါကြတော့အစားထိုးတာအေဝါဒီအတိပဲပါလေအစားထိုးအစားထိုးတော့မတ်အစားထိုးတော့မတ်ဆိုပါဘာပြောတာလဲမတ်အေဝါဆိုပါလေမတ်အေဝါဆိုတာကနော်ကျွန်တော်တို့နောက်ဆုံးအခေယဘောနော်နော်စာလုံးတစ်လုံးရဲ့နောက်ဆုံးအခေယရဲ့အပေါ်မှာတန်ဝီနုနတ်စပီတန်ဝီနုနတ်စပီဆိုတာကဖတဟာနခုရှိမယ်ဖတဟာနခုရှိမယ်ရှိပြီးတော့အဲ့ဒီဖတဟာနခုဘောနော်တန်ဝီဖတဟာတိုင်းမယ်နော်ဖတဟာတိုင်းနဲ့ပတ်သက်ဆိုင်တဲ့ဖတဟာနခုရှိတဲ့တန်ဝီအခေယကိုကျွန်တော်ကရက်မယ်ဥပမာအာလီမန်ဘောနော်ပထမဥပမာကိုကြည့်လိုက်အာလီမန်မန်ဘောမန်မီမမပါရှိတယ်ဖတဟာတိုင်းတမဖတဟာတန်ဖတဟာနခုရှိတယ်နော်အလီမန်မန်အဲ့ဒီမန်မှာကျွန်တော်ရက်မယ်ဆိုလို့ရှိရင်ဘာလို့ရတယ်လဲတန်ဝင်းကိုဖြုတ်ရတယ်ဖတဟာနခုကိုဖြုတ်ပြီးတော့အလစ်နဲ့ပဲရက်ရတယ်အဲ့တော့ကျွန်တော်ကတန်ဝင်းနခုကိုဖြုတ်ပြီးတော့သူ့ရဲ့အစားထိုးပေးရတယ်ဘာနဲ့အစားလာထိုးရလဲအလစ်နဲ့အစားလာထိုးတာအလစ်ကဒီဆွဲရတဲ့ဘီအလစ်ပေါ့အဲ့တော့တို့ဘာဖြစ်သွားလဲအလီမာalima ဘာဖြစ်လို့ alif နဲ့ labi အစားထိုးတာလဲ alif ကျွန်တော်ဖြုတ်လိုက်တာက fataha ဖြစ်တာကို fataha ရဲ့အမွေအမြဲတမ်းယဉ်ကျေးဆက်အမွာဘူးလို့ကျွန်တော်မှတ်မိလွယ်အောင်အမြဲတမ်းယဉ်ကျေးဆက်အမွာဘူး alif ဖြစ်တဲ့အတွက် fataha နဲ့ alif ကအမြဲတမ်းတွဲတဲ့အတွက်ကျွန်တော်ဖြုတ်လိုက်တာက fataha ဖြစ်တော့ alif ကို alif ဖြင့်အစားလာထိုးပေးတယ်အဲ့တော့ရက်တဲ့အခါပဲနော်မရင်တော့မတ်ဥဝါမဖြစ်တော့ဘူးရက်တဲ့အခါပဲဒါကိုသတိထားမယ် in the walk of feet فقط ရက်တဲ့အခါပဲနော်အဲ့တော့အာလီမာအာလီမာအဲ့လိုပဲအာဟာဒန်အာဟာဒန်ဘူအာဟာဒာအာဟာဒာဒါနှောက်ဆွဲရမယ်ဟာရကနခုဒါဒါဒါအဲ့လိုပဲမာအန်အန်အန်ကိုရက်မယ်ဆိုလို့ရှိရင်မာအာမာအာဘီနောအဲ့တော့ဥပမာနံပါတ်၄ဥပမာကဒူအာအန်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 ဟမ်ဇာဘူမာဖတဟာနခုရှိတယ်ရက်မယ်ဆိုလို့ရှိရင်ဖတဟာအဒီတန်ဝင်းကိုဖြုတ်မယ်ဖြုတ်ပြီးတော့အလစ်နဲ့အစားထိုးပေးမယ်ထိုးပြီးတော့အာဖြစ်သွားတာဒူအာအာအနေရရတယ်အဲ့တော့မတ်မတ်ဒူလ်အီဝဒ်အစာထူနော်ဖတဟာတိုင်းဒီစာလုံးတစ်လုံးရဲ့နောက်ဆုံးအခေယအပေါ်မှာဖတဟာတိုင်းရှိမယ်ဖတဟာတိုင်းဆိုတာဖတဟာနှစ်ခုရှိမယ်အဲ့ဒီအခေယနောက်ဆုံးအခေယမှာရက်မယ်မှာရက်မယ်ဆိုမှနော်မရက်ရင်မတ်အီဝဒ်မဆွဲရဘူးအလီမန်ဟကီမန်အလီမန်ဟကီမာအလီမန်အလီမာယက်မဖြစ်မယ်ယက်မဆွဲရမယ်မယက်ဘူးအလီမန်ကမန်မဆွဲရအောင်ဟုတ်ပြီနော်အဲ့တော့မတ်အီဝါဒ်ကနောက်ဆုံးအခေယပေါ်မှာဖတဟာနခုရှိမယ်တန်ဝင်းပေါ့နော်အဲ့ဒီအခေယပေါ်မှာယက်မယ်ဆိုလို့ရှိရင်ဖတဟာကဲနခုဖြုတ်မယ်ဖြုတ်ပြီးတော့အစားထိုးဗာနဲ့လာထိုးပေးမလဲဖတဟာနဲ့ကိုက်နေတာကအလစ်အလစ်ကိုစာလာထူပေးတယ်အတွက်ကြောင့်မတ်ဒူလ်အီဝဒ်လို့ခေါ်တယ်အဲ့ဒီမတ်အီဝဒ်ကိုကျွန်တော်ကဟာရကာနခုဆွဲရမယ်မာကြီးမနဲ့ညီမျှတယ်မမာနော်အာဟာဒာကဒဒဒါဒဒနခုနဲ့ညီမျှတယ်ဆိုတော့ဒါမာအန်အန်ကမာအာအာဒီဟာရကန်ကုအာဟာရကန်ကုနဲ့ညီမျှတယ်ဟုတ်ပြီနော်အဲ့တော့ဒါဒီနေ့ကျွန်တော်ရေသင်ခန်းစာဖြစ်တယ်မတ်အမျိုးစားဒီဆွဲရမယ့်ဘီ6မျိုးရှိတဲ့အထဲမှာကျွန်တော်3မျိုးလေ့လာခဲ့ပြီးပြီအင်ရှာအလ္လာဟ်တအားလာနောက်6မျိုးကျန်နေရှင်းဆက်မယ်သင်ခန်းစာမှာကျွန်တော်ဟလာသေးသေးတစ်ခုပြီးတစ်ခုဒီလိုပဲလေ့တော့လေ့လာသွားကြမယ်အဲ့တော့ကျွန်တော်ဒီနေ့သင်ခန်းစာအဆုံးမတက်မြင်ရင်ဒီတတိပိတ်ချက်နှစ်ခုရှိပါတယ်တတိပိတ်ချက်နံပါတ်1နဲ့နံပါတ်2ပေါ့နော်အဲ့တော့ဒီ mat ewa mat ewa နဲ့ပတ်သက်ပြီးတော့တတိပိတ်ချက်နံပါတ်1အဲ့တော့ mat ewa မဖြစ်နိုင်တဲ့အခေယာတစ်ခုရှိတယ်အခြေအနေနံပါတ်1ပေါ့အဲ့ဒီအခေယာပါလဲ ta un marbuta
ta marbu twa ta utanis bo no amyo tami ama ganan ko nyon pya de ta aei ta ma yet me so lo shin tu wa chwin che mati wa lo lo me ya bu u ma sha ja ro tan sha ja ro tan tan bo ma yet me so lo shin sha ja ro tan ko ha pya wa de di ma ja ro tu wa chwin che tu wa kuna mati wa ye ala si mi si kain de ma ma pa bu ho bi no da tri pe che number 1အဲ့ဒါလိုပဲဂျန်နတန်တန်နော်တာဥတအနိစ်အမျိုးအဒီအမျိုးသမီးပေါ့နော်တို့မဟုတ်အမကနန်ပြတဲ့တတာရှိတယ်ဆိုတော့အာရဘီအဘိဒံစာပေပါတာစာပေမှာအဲ့ဒါအမျိုးသမီးအမစာလုံးပေါ့အဖိုစာလုံးရှိတယ်အမစာလုံးရှိတယ်အမစာလုံးပြတဲ့ဒီတာမာဘူတောဘူတုံဟတာဟာဥတအနိစ်အမျိုးသမီးကိုညွှန်ပြတဲ့တအမကိုညွှန်ပြတဲ့အမကဏ္ဍအမကိန်းကိုညွှန်ပြတဲ့တပုံမှာရက်မယ်ဆိုလို့ရှိရင်တော့မတ်အီဝတ်မရှိဘူးနော်ဂျန်နာတာလို့မရရဘူးနော်ရှာဂျာရာတာလို့မရရဘူးအဲ့ဒီတာမာဘူတော်ကိုဟာပြောင်းအောင်မယ်ရှာဂျာရာဂျန်နာဂျန်နာဟုတ်ပြီနော်ဒါမတ်အီဝတ်ရဲ့ချွင်းချက်တတိပေးချက်နံပါတ်နံပါတ်3 train check ဒီပေးချက်နံပါတ်4ပေါ့ဒီပေးချက်နံပါတ်4ကအဲ့ဒါခုနကျွန်တော်တို့မာအန်မရတဲ့ခါမှာမာအာလို့ရတယ်အဲ့တော့ဒီနေရာမှာအဲကုရ်အန်ကိုစပြီးတော့လေ့လာတဲ့လူတွေဟာနည်းနည်းကြောင်တတ်တယ်နော်ဘာဖြစ်လို့ကြောင်တတ်တယ်လဲဆိုလို့ရှိရင်အကဲနောက်ဆုံးအခေယကဒီဟမ်ဇာဖြစ်မယ်เนาะဟမ်ဇာနောက်ဆုံးအကေဟမ်ဇာဖြစ်မယ်အဲ့ဒီဟမ်ဇာပုံမှာတန်ဝင်းဖတ်တဟတိုင်းပေါ့เนาะဖတ်တဟတိုင်းတန်ဝင်းတန်ဝင်းနုနစပီလို့ပေါ့เนาะလို့ခေါ်တဲ့ဖတ်တဟတိုင်းနှစ်ခုရှိမယ်ဆိုလို့ရှိရင်အဲ့ဒီဟမ်ဇာပုံမှာရက်တဲ့အခါမှာအလစ်ကိုမရေးတော့ဘူးမရေးတော့ဘယ်နဲ့inch umma ma an go yet da kha ma a ma a alif ko me yee bu no mu yin ya lo alif shi de bo no mu yin ya lo alif shi de me arab de ga alif ko me yee bin ne ma a lo yet ja de mo ta li ya di tribulation number 2 bo no ma an hamza ne better sign ne hamza ye bo ma ဖတ်တဟာနကူရှိနေမယ်ဆိုလို့ရှိရင်ရက်တဲ့အခါမှာအာလို့ရရတယ်နော်မာအာမာအာဘာဖြစ်လို့အလစ်ကိုမရေးတာလဲဟမ်ဇာနဲ့အလစ်ကအမျိုးတူတဲ့အတွက်ကြောင့်အမျိုးတူတဲ့အတွက်ကြောင့်အလစ်ကိုမရေးကြတော့ဘူးအာရဗ်လူမျိုးများဟာဟမ်အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီနေ့နော်အလ်မတ်တော်ဘီရီမဟုတ်အလ်မတ်ုလ်အစလီလေးလာခဲ့တယ်ဟာရကနကူဆွေးရမယ်ကောကောကောလူလူလူဖီဖီဖီအလ်မတ်ုလ်အစလီမူယင်မတ်တုမအလ်မတ်ုတ်တဘီဤတဘာဝမတ်ဒုတိယကျွန်တော်လေ့လာခဲ့တာမတ်တုလ်ဘတ်တလီနော်ပြောင်းတဲ့မတ်အဲ့ဒါကဟမ်ဇာနဲ့ပတ်သက်ဆိုင်တဲ့ဟမ်ဇာနှစ်ခုဆုံးတွေ့တယ်ပထမဟမ်ဇာပုံမှာဖတ်တဟအရှင်ရှင်မဲ့တုမအောက်မှာကစရောဤရှင်ရှင်မဲ့တုမအပေါ်မှာဘောမှာဥဖြင့်ဖြင့်ဒုတိယဟမ်ဇာကစုကွန်းဖြစ်မယ်ဆိုရှင်အာอีอูอูကိုအာအကိုအာဒုတိယဟမ်ဇာကိုအလီပြောင်းတယ်။အီကိုဒုတိယဟမ်ဇာကိုရာပြောင်းတော့အီဖြစ်သွားတယ်။อูကိုဒုတိယဟမ်ဇာကိုဝေါပြောင်းတော့อูဖြစ်သွားတယ်ဒါပြောင်းလေခြင်းမတ်ပတ်တယ်။နောက်ဟာရကနကုဆွဲရမယ်။အာอีอีอีอูอูอูဟုတ်ပြီနော်။ပြီးတော့တတိယမတ်ကမတ်ဒူလ်အီဝါဒွီအစာထူအဲ့ဒီအစာထူကလည်းအာရဘီအခေယ28ထက်ရှိတဲ့ထဲမှာတာမာဘူတာကလွဲလို့ဂျန်တဲ့အခေယတွေအပေါ်မှာဖတ်ဟာတိုင်းနှစ်ခုရှိမယ်အဲ့ဒီအခေယလည်းသကလုံးတစ်လုံးရဲ့နောက်ဆုံးဖြစ်မယ်ဆိုလို့ရှိရင်အဲ့ဒီအခေယပေါ်မှာကျွန်တော်ကရက်မယ်ဆိုလို့ရှိရင်ဖတ်ဟာနှစ်ခုဖြုတ်ပြီးတော့အလစ်နဲ့အစာထူပြရတဲ့အတွက်ကြောင့်မတ်ဒီဝါလို့ခေါ်တယ်အစာထူမတ်ဥပမာဟာကီမန်ရမယ်ဆိုရှင်ဟာကီမာမာမန်ပုံမှာရှိတဲ့ဖတ်တာနှစ်ခုပြုတ်ပြီးတော့မာတန်ဝင်းကိုဖြုတ်လိုက်တယ်။မန်မြန်မာလိုနတ်တနတ်တအတန်ကိုဖြုတ်လိုက်တော့ဖြုတ်ပြီးတော့အဲ့ဒီနတ်တအစာထိုးအဲ့လီထည့်ပေး
နော်ဘာဖြစ်လို့အလစ်ထပ်ပြရလဲအလစ်နဲ့ဖတ်တာဟာအမြဲတမ်းတွဲတဲ့အတွက်ကြောင့်နော်အလစ်နဲ့စာထုတ်ပြီးတယ်အဲ့တော့ဒီနေ့ကျွန်တော်တို့လေ့လာခဲ့တာကတော့အလ်ဟမ်ဒူလ illah နော်ဒီအလ်မဒ်တော်ဘီအီငူရင်မတ်ရဲ့မတ်ဒူလ်ဘဒလ်ပြောင်းလဲတဲ့မတ်ရဲ့ပြီးတော့ကျွန်တော်တို့မတ်ဒူရအီဝါဒီအစာထုတ်တဲ့မတ်၃ခုကျွန်တော်လေ့လာခဲ့တယ်အင်ရှာအလ္လာဟ်တအာလာနောက်သင်ခန်းစာများမှာကျွန်တော်တို့ဆက်လက်ပြီးတော့ကျန်ရှိတဲ့မတ်များကိုရှင်းပြရေးမှာပြုနာတော့ဖြင့်ဆက်လက်ပြီးတော့လေ့လာသွားကြမှာဖြစ်ပါတယ် والله سبحانه وتعالى أعلم وصلى اللهم على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته